မြန်မာထိုင်းနယ်ဆက်စီးချထားတဲ့တောင်ရင်းမြစ်မှာထိုင်းနိုင်ငံဘက်ကညည်ရေဆက်ထိချပြီးကန်ထိန်နယ်ရန်တိစောက်နေမှုကိုမြန်မာနိုင်ငံများရီဘက်ကတက်ရှင်း PDF အုပ်ချုပ်ရေးကတာဝန်ရှိသူတွေအပါအဝင်အဖွဲ့အစုံကမလ24ရက်နေ့ညနေကကန့်ကွက်တားမြစ်ခဲ့ပါတယ်။မြောက်ရီမြို့အမှတ်9ရပ်ကွက်10ဂိတ်တစ်ဖက်ကန်တောင်ရင်းမြစ်ချောင်းတွင်းရေဆက်မှာထိုင်းနိုင်ငံဘက်ကညည်တူးဆက်နဲ့လမ်းခြေကကြောက်တီးတွေချပြီးကန်နယ်ရန်တိစောက်နေတာဖြစ်ပါတယ်။ဒီလိုတားမြစ်ခဲ့တာနဲ့ပတ်သက်ပြီးမြရီမျိုးနဲ့ရဲတပ်ဖွဲ့မှုကအခုလိုပြောပါတယ်အခုစစ်စစ်ကြတယ်ကျွန်တော်တို့က TPC မှာပါတဲ့အဖွဲ့ဟာပေါ့မျိုးနယ်အစ်မျိုးနယ်အစ်အနေကြောင့်ကော်မတီမှာပါတဲ့အဖွဲ့ဝင်တွေပါမယ်အခုကတော့အဖွဲ့ဝင်တွေကခရိုင်ရအောင်ဆိုရင်ဥတိုက်ဆုံးမှုတွေပါပါတယ်ဒီဖွဲ့နဲ့ဒါဒါပြီးကွင်းစင်းလာပြီးကွင်းစင်းပြီးကြည့်တယ်ကြည့်ပြီးတော့မှကျွန်တော်တို့ဟောကက်ကက်ဝတ်စားတယ်ဟောဆက်လက်ပြီးကြည့်ရတဲ့ဟာဖိုင်မြန်မာနေကြောင့်ကော်မတီရဲစောက်ကိုဖမ်းပြီးဖမ်းပြီးကက်ကက်ဖို့မကန်ဝတ်စားတင်မှာကံကွက်စာမတင်ဘူးဒါကံကွက်စာပို့မှာပို့မှာပို့ပဲတင်ပြမှာဟိုဟာကျွန်တော်အဆင့်ချင်းကျွန်တော်တို့နိုင်ငံကကျွန်တော်တို့ကျွန်တော်ပဲအချမ်းသာသိမြင်တင်ပြအောင်ရက်ထားဖို့ရောဒေမူတို့ကွန်ပဏီကပြောပြီလားပြောပြီပြောတဲ့ဟာကိုဆက်လုပ်ဘူးဆက်လုပ်နေတယ်ပေါ့ဆက်လုပ်ပြီးခဲ့တဲ့2010ခုနှစ်ကထိုင်းနိုင်ငံဘက်ကကန်ထိန်နယ်ရန်တိစောက်မှုကြောင့်ရေးစီးပြောင်းလဲပြီးမြန်မာနိုင်ငံမြရီမြို့တန်တရာအနီးတစ်ဝိုက်ကကန်ဆက်နှခမ်းသားတွေပိတ်ကျွေခဲ့တာဖြစ်ပါတယ်ဒါအပြင်ထိုင်းဘက်ကဖွင့်လှစ်တဲ့နေဆက်ဖြတ်ကျော်ကုန်ပစ္စည်းသေယူတင်သွင်းတဲ့ဂိတ်တွေမှာမြေဖို့တာမြေချိတ်တာတွေလည်းလုံဆောင်ခဲ့တာကြောင့်ရေချောင်းပြောင်းလဲလျက်ရှိတာဖြစ်ပါတယ်